ငွေကြေးဆင်းရဲဦးနဲ့ကျွန်တော်တို့ပြီးပြီလားသူပြောတဲ့လူတွေရဲ့ mindset ခေါ်တဲ့စိတ်နေစိတ်ထားတွေကကြတော့ကျွန်တော်စိတ်မဆိုးနဲ့ကျွန်တော်ရင်းရင်းလေးပြောမယ်နော်ဗမာတွေတော့စိတ်သက်စွတ်ပြတ်သွားတာရှိသေးလားကဘာဘူးကကျွန်တော်တို့ဘယ်လိုတတ်မှတ်ထားကလေးတရစ္ဆာန်တွေတာတာလောက်လူတွေစုနေတဲ့နိုင်ငံဆိုတော့မောင်တာချုပ်ဗမာနော်အခုဗုဒ္ဓဘာသာခရကျွန်တော်ရင်ဖွင့်မရဘူးကျွန်တော်မနာဘူးရတာတကယ်လဲပုတ်တယ်2011ခုနှစ်မှာဂျပန်မှာငရေလှုပ်တယ်အားလုံးသိတယ်အားလုံးသိတယ်နော်2011ခုနှစ်မှာဂျပန်မှာငွေလုတာမှတ်မိသေးလားဂျပန်နိုင်ငံငွေတည်တယ်မှာမှတ်မိသေးရလားကဘာပေါ်မှာနံပါတ်4ပြင်းထန်တာကဂျပန်မှာနံပါတ်1ဘလောက်ပြင်းထန်တယ်မစ္စတာစကေ9ညီတို့ညီတို့တရင်သာဖဲသိပါတယ်မကြသေးပါဘူးကကျွန်တော်စက်တွေ3နှစ်ပဲကြာပါသေးတယ်ညီတို့ရဲ့ဂျပန်ပင်လယ်ပြင်ကြီးဟာဆူနာမီလိုက်နေကြီးတဲ့အတွက်ညီကြီးတွေကအောက်ကိုနှိမ့်ကြသွားတာနှစ်ပေကျွံ့ကြသွားတာကြီးပင်လယ်လှိုင်းကြီးတွေပေ60လောက်တက်ပြီးလှိုင်းရဲ့လိုက်ရိုက်တယ်ဂျပန်ကန်ကန်းကြီးကန်းကြီးတွေဂျပန်နိုင်ငံမှာသူတို့တုံးတဲ့လျှက်စစ်တုံးတဲ့အနည်းမျိုးဓာတ်ပေါင်းပုံကြီး6ပုံရှိတယ်လေးပုံပေါက်ထွက်သွားတယ်ကဲအလုံးအသင်းစားပြဖက်လိုက်အလုံးနှစ်ဖုတ်ပဲကျန်တယ်အကုန်လုံးမိတွေပြက်လူတွေပေရေတွေကြီးအကျောက်ဆရာအကောင်းဆုံးမိပဲလေဂျပန်မှာလေညီလာမျိုးတို့ပြောတဲ့ဆိုလေတယ်လီဗီရှင်းကညကြတော့ဗာပြလေရန်ကုန်မြို့မှာမောင်းသားချူတီဗီကြည့်တယ်စတိုးဆိုင်ရှိမှာဂျပန်တွေတန်းစီရက်နေတယ်ယောက်ျားတွေမိန်းမတွေယောက်ျားတွေရောမိန်းမတွေရောတန်းစီရက်နေတာစတိုးဆိုင်ရှိမှာဆန်လေးစီလေးဝယ်ဖို့ကျွန်တော်တို့ဆန်လေးစီလေးပေါ့ဗျာအဲခလေးစားဖို့မိရပြက်နေပြီချက်ချက်ဆရာမရှိတော့ဘူးလျှက်စစ်ကအောက်သွားပြီကျွန်တော်တီဗီကြည့်နေတယ်သိလားစတိုးဆိုင်ရှိမှာဈေးရောက်တဲ့မိန်းမကြီးကစက်ကူကပ်ပြားလေးကိုအဲဆိုင်ရှိမှာချိန်ထားတယ်ဒုတ်လေးနဲ့ညှက်ပြီးတော့တန်ချောင်းလေးနဲ့ပေါ့လူတွေကတန်းစီနေတယ်နှင်းနေရကြလို့ယောက်ျားမိန်းမစာလေးကိုဖတ်လိုက်တယ်မောင်သားချုံမြည့်ဝဲဖီတယ်ငါတို့တိရစ္ဆာန်ဆိုတာမှန်သွားပြီဘာဘာရေးထားတယ်နိုင်ငံတော်ဘေးအန္တရာယ်ကြောက်ရွံ့နေသောကာလဖြစ်ပါသောကြောင့်ဤဆိုင်ကျင်းတွင်ရှိသောပစ္စည်းများအားလုံးကိုယမန်နေ့ကဈေးများအတိုင်းရောင်းချပေးနေပါသည်ကျွန်တော်ဧကန်ထဲမှာကြီးရင်တန်းလာတယ်တောက်ခေါက်ပြီးဖြည်းဖြည်းလေးကျွန်တော်ငါတို့နိုင်ငံကွာလိုက်တာလူတွေဒုက္ခရောက်နေတဲ့အချိန်မှာစတိုးဆိုင်ကတ်ထားတယ်နော်နိုင်ငံတော်ဘေးရန်တွေကြောက်ရွံ့နေသောကာလဖြစ်ပါသောကြောင့်ဤဆိုင်ဒဲရှိပစ္စည်းများအလုံးယမန်နေ့ကဈေးများအတိုင်းရောင်းချပေးနေသည်နာဂစ်ဖြစ်တော့ကမြောက်ကလာပမှာမိတွေပြက်လို့တလတ်လောက်ကြာတယ်တီဗီတော့ကြည့်လို့မရဘူးအိမ်မှာစားစရာမရှိဘူးကျွန်တော်သွားတယ်စတိုးဆိုင်ရှိဆန်သွားဝယ်တာအမှဆန်ဘယ်လိုရောင်းလဲပေါ့လေးစားတင်ရောင်းနေဗမာစိတ်တတ်ပေါ့ဒုက္ခရောက်တဲ့အချိန်မှာတတိပြည့်ကြံမယ်တမီးကြိုက်ချက်လိုက်ဆန်တပြီ900ကို2000နဲ့ရောင်းတော့ကျွန်တော်တို့ဝယ်ရတယ်စားစရာမရှိလို့ဖျောင်းနိုင်တဲ့တိုင်းဘယ်လောက်လဲပုံမှန်ဈေးကတိုင်းကိုတရားထားနာခိဖြစ်တော့ကျွန်တော်တို့မြောက်ကလာပဆိုင်နေအားလုံးတိုင်းကို900လောက်နဲ့ရောင်းတယ်မှောင်မှောင်မဲမဲကြီးသုံးတလလောက်မိပြက်နေတာကိုမှတ်မိနေတယ်မှာလေရန်ကုန်မှာတလလောက်မိပြက်နေတာကိုယ့်ရင်မှောင်မှောင်ကြောက်တော့ဝယ်ရတယ်ရန်ကုန်မြို့လေကောင်မှာရေတွေကြီးပြီမိုးတွေရွာပြီပုံတိုင်းတွေတိုက်ပြီမြောက်ကလာပကိုပြည့်တဲ့ကားတွေကပုံမှန်တော့200လူတွေဒုက္ခရောက်နေပြီကွာဒီနေ့ငါတို့လေးရနေဆွဲမယ်မဲအခုလို့ကျွန်တော်ပြောတာလွန်သလားကျွန်တော်တို့ကဒုက္ခရောက်နေတဲ့အချိန်မှာပုံမှန်ရှိမှတဲ့အစားကျွန်တော်ပေါက်တာလေဒီလိုအချိန်မှာစီးပွားရှာကြတာပေါ့ကွာဒါကိုကျွန်တော်ပြောနေတာဂျပန်နိုင်ငံသားတွေကသူတို့စတိုးဆိုင်လေးရှိမှဆိုင်းမှုလေးချိန်ကြတယ်နိုင်ငံတော်ဘေးရန်တွေကြောက်ရွံ့နေသောကာလဖြစ်ပါသောကြောင့်ဤဆိုင်ပင်းရှိပစ္စည်းများအလုံးယမန်နေ့ကဈေးများအတိုင်းရောင်းချပေးသည်ကျွန်တော်ဒါကိုပြောတာဩငါတို့ကိုကဘာကြီးကနှာခေါင်းရှုံတာကိုကြီးပြောသွားတယ်လို့ကျွန်တော်တို့စိတ်တက်ပြီးပြည့်စည်ဆိုတာအမှန်ပဲသူကငါတို့ကဒုက္ခရောက်တဲ့အချိန်မှာပုံမှန်ရောင်းရင်တော့တော်လှပြီးရှော့ရောင်းရင်တော့ချီးကျူးစရာပေါ့တို့ကပုံမှန်မရောင်းတဲ့အပြင်လေးငါးစားတင်ပြီးတော့ရည်ရည်နဲ့တောကရောက်နေတဲ့မမာကြီးတို့ကအပြက်ကြိုင်ပဲဒီနေ့တပည့်တားရင်ထားလိုက်ကြဆိုအသေးကြီးလှုပ်တဲ့လက်ပတ်တာမှလည်းလှုပ်တာပဲမှုန်နှိမ့်ပြီးတဲ့ခါကျတော့ဈေးစဉ်အလုံးဈေးစဉ်ဖြစ်မလိုက်ကြသူကရှိရင်ဝယ်မရှိရင်ဝယ်နေမင်းငါပဲကျွန်တော်တို့အလုံးမြေပေါက်ကြီးနေတယ်ဝယ်စားကြတယ်လွတ်ရလေချင်းကွာမနေ့ကမှတပီမှတစ်ထောင်မိုးရီပါပြီဖုန်နေနေကြိုက်တာနောက်နေ့3000နဲ့ရောင်းတယ်တပီကိုငတ်မှကြောက်တော့ဝယ်ကြစို့တပီရေတို့တွေတို့ဝယ်စားကြစို့လုတ်ကျွန်တော်လုတ်ကြတာကျွန်တော်လုတ်တာပဲတို့တိုက်သူပြည်သားတွေကွာဒါတွေဆင်းရဲသွားတာလေကိုကိုကြီးပြောတယ်လို့စိတ်နေစိတ်ထားတွေပါဆင်းရဲသွားတယ်ကျွန်တော်တို့ဆင်းသွားတယ်ဂျပန်နိုင်ငံမှာပြန်ဆက်လိုက်မယ်ကျွန်တော်ဈေးဆိုင်မှာအဲ့လိုရေးထားတယ်နောက်ကဈေးဝယ်တဲ့ယောက်ျားမိန်းမတန်းစီဝယ်တယ်ဘယ်လိုဝယ်ကြတယ်လဲအမတို့တီဗီကြည့်ပြမှာပါကျွန်တော်ပြောတာအဝေးမှုပါဘူး2017ကဲ
ตรงนี้ไปจ่าที่จ่ามาไม่มาอยู่ตั้งสี่นี่ละตรงนี้เงี้ยมีตั้งสี่ที่เป็นเสือเว้ยจันนั้นลุยยังบ่เว้ยตายยับเลยอันนี้ใบมาเลยจะมาสกัดยังเนี่ยเอากระสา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 รทุบไปเลยปอมบ์เบรดปอมบ์ยิ้มมาเป็นอะไรลงเลยไอ้เทียบภาษาเนี่ยจะมาภาษายังเว้ยสวดเท่าไรก็เท่าไร ตุลุมยันหาจนเดชาจีนี่ได้อุดได้อุดามยาจนพี่พี่อะไรเดี๋ยวเดี๋ยวสิเสวยเลยไม่มันยันหาจนเดชาจีนี่เลยจุดอีกตัวเลยนอกจากแดนซี่นี่เลยเลือดจีนี่ยาเส้นนี้เสียชาพุ่มยูตุเตชันนาบิดาเนงงาลูเรียเสียจุดละเสียกันลูกเพื่อนของผู้เสียตากันตั้งนานสิบลูกเพื่อนตัวที่เสียเลย แล้วทำไมภาษาเรียนเนี่ยงักกะลีนี่นอกจากภาษาเราเราโน้นเราใช้เอาปอมูลีลงเสร็จเราเห็นกองมาละนี่แบบนี้เสียน้ำมาเวลาปุ๊บมาแล้วทุกตัวตัวเว็บเราอยู่ไปลงที่ตัวเลยแจ้งตัวเลยเนาะเปลี่ยนแล้วเราจะไม่ได้เรียนนี่เนี่ยจะมาไหมโมบีให้ไม่มาอีกเลยโมยินตั้งแต่ภาษาที่เราใช้นับอยู่มาเป็นอะไรเว้ยตัวเลยแต่ไม่รู้ นี่นะจะโดนมาโกงเราอุตมีรู้ลู่ได้ลู่ได้เชี่ยวจัดละเนี่ยลู่ได้เนี่ยเล็ดดีไอเนี่ยชอบไม่ชอบงารู้เชี่ยลู่เดียกูมีทหารสู้ลู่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 สาบุสังหารลู่ลู่เนี่ยเสพพี่น้องงาดูชิดเราเหวี่ยงตัวเองน้องมาแดนซี่เนี่ยลู่ไม่ยากเลยลู่จำเลยดีนี่ก็เลยดีงาจำมาบ่อีเนี่ยมาฟ้องมาไม่ไม่ได้เนี่ยมาบ่ มารู้ทีนี้จะลงยังไงทีนี้ทีนี้สาลอยาบีน้องเนี่ยพี่ตัวนั้นน้องเนี่ยเชื่อไหมมารู้เชื่อเลี้ยงงาชาวกันสิ่งนั้นเลยกงเวทัวร์เราน้องก็โดนเนี่ยงานอะไรไปลูกเวสซาจามเลยไปห้องนู้นเลยเนี่ยมาบ่เอร่าโก้เทลีวิชันอ่ะพี่อะไรใช่ไหมแต่ยูดูแต่ยูดามีอ่ะเทลีวิชันอ่ะพี่อันนี้บ้านหลังพี่อะไรเลยไอ้ทีวีอ่ะพี่อันนี้เนี่ยจะเป็นยังไงดูข่าวยาวดาวพี่อันนี้เนี่ยทีวีอู้แต่กับว่าเราใช้จีนี่เลยไอ้เนี่ยมาไม่กันเล
ကျင်းညာကြည်ရင်တန်းလည်းနဲ့အဲ့ဒီလူတွေဘာဖြစ်ကုန်ကြတယ်လဲဂျပန်တွေအဲ့လိုဈေးဝယ်တာကိုတွေ့နေတယ်တောင်ကိုရီးယားနိုင်ငံသားတွေမိသားစုလေးယောက်လောက်အိမ်မှာကြည်ရင်တန်းလည်းတီဗီကြည်ရင်တန်းလည်းနော်ကလေးတွေရောမိဘတွေရောတီဗီရှင်းမှာမတ်တက်ထားရတယ်သူတို့နိုင်ငံမှာအလေးပြုတယ်နော်ငွေရင်းတန်းလည်းတနာတော့ဂျပန်ဂျပန်တွေရဲ့စိတ်ဓာတ်ကိုတနာသွားတာတရုတ်တွေကြည်ရင်တန်းလည်းဟာဩပတ်
ကျွန်တော်ကလည်းဒီလိုမျိုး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 ကျွ
mindset samajja le ka taing ni dia le tru aso ya ga tru ta nai ngan long ma lu du te ya long a rei lo sait myo ni phit ni yaw belo wae tha da le belo pyu pyin tha da le belo train ni maung tha da le chu ma ti u a da wo ta taing pi lo mai pa le kwa yaw ne mai ma ga le nai ngan naw dokkha yaw daw a chin phit pi yin yaman ni ga zin na da yaw ni di lu ri ya le pasat chi ya da ne ma wae u ကျွန်တော်အိမ်မှာကြီးနေတက်စီသွားတယ်လူကြီးတွေမလမကမှာကလေးတွေတမီးတို့တိတ်ပြင်းထန်နေတော့ဂျပန်ကြီးရင်တော့ရစ်ချတ်စကေး9အကြီးကြီးအလှုပ်တာကဘာကြီးစောင်းသွားတယ်တမီးတို့စာဖတ်ကြည့်ဦးမလားဒီမှာဒီမှာဆရာဆရာမလေးပါမထင်တော့နော်အဲ့ဒီတော့ဂျပန်ကြီးအလှုပ်တာဒုတ်နိုင်ငံ30နှစ်ဒီဂရီနံပါတ်1စောင်းတယ်ကဘာစောင်းသွားတယ်ကြီးတို့ရဲ့တားခါသွားတာ
ลูดิกะเล้ๆนี่มาตั้งสีนี่ดิฮะตาမျိုးสะบวยเล้นี่ญี่ปุ่นนี่อ่ะม่งนี่วีนี่ดิกะเล้ๆจ้ะတော့ม่งวีดาละกาลาบิเล้ญญะนี่กะละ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 ไฮสกีดิบ่เปียตะไสดิอ่ะ UN United Nation กะบ่ากุละตมะกะอภเวซีอ่ะลาคูเนเล้ญญะนี่ม่งนี่ซองนี่บางญะไล่วีละกองนี่บ่เปียฉันนองนี่บ่เปียอะเทดิบ่ฮะล่ะดาดิบ่กะละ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 นัดดิจ้ะတော့วีนี่ดาโหน่ะมาเล้ญญะ3ญะถ่าดิเสร็จตาดิရက်ကြည့်နေတာအမေရိကန်စက်သားတွေကလေးလေးတွေတန်းစီနေတာဂျပန်အဖိုးကြီးကကျွန်တော်ထင်တယ်65လောက်ရှိမယ်မိုးစိမ်မွေးတွေဖြူးလို့နင်းနေရကြလို့ဂျပန်ကရေခဲတဲ့နိုင်ငံနင်းရအဖက်လိုက်ကြလားဒီမှာတွေကတ်နေတာအများကြီးပဲငိုရင်းနဲ့ကလေးတွေမုန်နေဝေးနေတာဖိုးကြီးကယောဝေးဖာနှစ်ခုယောဒါချောကလက်သားလေးဒါရေသန့်ဘူးလေးဒါချိုချင်ဆွိယောသွားတယောက်အဲလူဝေးတဲ့လူကြီးပေါ့ကလေးလေးတွေတန်းစီတန်းလန်းနေအကုန်လုံးငိုနေတာယောဗီဒီယိုရှိတယ်ကျွန်တော်အဲ့ဒါကြည့်ပြီးတော့နောက်ဆုံးခလေးလေးကျွန်တော်သဘောကျတယ်။၃နှစ်လောက်ပဲရှိမယ်။နှစ်တည်းကြလို့ငိုနေတာများဒီကိုတုတ်လိုက်လူကြီးမဟုတ်တော့တတရရမတုတ်တတ်ဘူးလို့ဆွဲချလိုက်ခါလိုက်ပြန်ကြလာလေနှင်းကြတော့တုတ်လိုက်ငိုရင်းတက်လက်နဲ့လုပ်နေတာစိတ်မရှိဘူးစိတ်မရှိဘူးစိတ်ပြေနှစ်ချက်လေးနေနေငိုလိုက်တာရှိုက်တန်ကြားနေရတယ်တယ်လီဗီရှင်းလည်းကောင်းလိုက်တာနော်အတန်ဖန်းတဲ့စက်တွေတအားကောင်းနေနော်ကြီးနော်အတန်လေးရကလေးငိုတဲ့အတန်လေးရနှစ်ချီသုံးနေငိုနေတာနောက်ဆုံးတူပါစစ်သား3လျောက်ကတွေ့တော့စိတ်ဝင်စားသွားတယ်စိတ်လည်းကိုချေတယ်ကလေးနားလျှောက်လာတာနောက်ဆုံးကလေးလေးကိုလက်ကိုကောက်ကောက်လက်နဲ့ခေါင်းလေးကိုပုတ်တယ်လက်ကြည့်တဲ့မျက်လုံးမောင်သားချိုတိတ်ကြိုက်တာလေဝမ်းလဲမဝမ်းတာဝမ်းလဲမဝမ်းနေသုံးတတ်တဲ့မျက်လုံးနဲ့ကြည့်တာတွေ့တွေ့ကြီးတပည့်တို့ဝင်းနဲ့ကြည့်တာဘယ်ရလူကြီးလဲပေါ့စစ်သားကပြုံးပြတယ်ပြန်မကြည့်ဘူးဒီတိုင်းကြီးပဲစစ်သားမျက်နှာပုတ်ကိုကိုတက်ပြီးတော့ဗာမေးတယ်တမီးတို့တယ်လီဗီရှင်းမှာစစ်သားမေးတဲ့မေးခွန်း၃လေးခု Your father ဖြစ်ဖြစ်ရောမလက်မကမှာကားတန်နေကြားနေရတယ်ဘူရိုဇာတွေနဲ့အိမ်တွေဖြိုးနေတာအပြိုးတွေဖယ်တာပေါ့ဂလုံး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 ကျွီးဂလုံးဂလုံးဟောရေလုံနေရတယ်သူအလောင်းတွေဖယ်ပါလုံနေရတာအတန်နေကြားနေရတယ် Your father မင်းဖြစ်ဖြစ်ရောဟာတော့ရဲ့လောက်ထမင်းကနေတဲ့ကလေးတွေတွေ့ပြီမင်းစသားနေနေတပြိလို့သူအကူကြီးလာတာနှောင်းနေမှလာတာချက်ချင်းမလာဘူးပစ္စည်းစုလာပါညာနေပေါ့လက်ကြာသွားတာပေါ့စပိုက်ဆာနေပြီ your father ဘယ်ဖြစ်ပြီရောညံ့နာပြတ်သွားတယ်ဟာအလဘတလဘလာမိတာကလေးလေးနဲ့ဒုက္ခတင်နေတာတွေ့ပြီပြဿနာလေးဆိုစစ်သားမိကစစ်သားအရေးကြီးနေပြီကိုယ်ကြီးနေတယ်ဟာဆက်မေးတယ်မသာမမီရောတဲ့အင်းယူကြိုက်တယ်ခလေးရကျွန်တော်လေးမျက်ရည်ဝဲလိုက်တာအဲ့ဒီကမိသားစုကြည့်တော့ကျွန်တော်မိသားစုကတော့ငိုတာပဲဗျမိန်းမလေးကငိုမှာပေါ့ကျွန်တော်ကြည့်ရင်တက်လက်နဲ့အာစိတ်ညစ်စရာဒီကဓာကြီးပြနေပြန်ပြီကျွန်တော်တကယ်ပြက်တာဒါမျိုးတွေကျွန်တော်မကြည့်ချင်ဘူးကျွန်တော်တကယ်မကြည့်ချင်ဘူးကျွန်တော်စိတ်ဆက်ွားဖိတ်ကြပြီးငိုနေရခဲအမေမေးတာမဖြစ်တော့ဘူးသိပြီးသိနေတယ်ဘာမှတော့မသိဘူးပေါ့ဗျာသိတာလားပျောက်တာလားကျွန်တော်လည်းမသိဘူးလေတာတော့ယူအမသာဟာရန်ကုန်မြို့တစ်မြို့လုံးတိတ်ဆိတ်သွားတယ်ညတီဗီကြည့်ရင်တန်းလာနေလားကျန်တဲ့သုံးနှစ်ကပဲလားပြီးမှဆက်မေးတာ your brother and sister ကိုကိုရောမမရောဟာဒုက္ခပဲအဲ့ဒီကြမှာဆက်သားသူ့ကိုယ်သူပြန်ကြည့်တော့ကိုအင်းကြီးကြီးပဲလောင်းကုန်ကြီးဒီကလေးတွေချမ်းနေတယ်တနာပါလေငါမေးပြီလားတကယ်လူသွားမေးပြီလေအမေလည်းမေးမရအဖေလည်းမေးမရအကိုအမလည်းမေးမရချမ်းလည်းချမ်းနေတာချင်းတုံးနေတာပဲအနည်းနဲ့ပါပါလေးနဲ့အိမ်မှာပြုတ်လို့ထင်တယ်ကလေးလေးကတဲတော့သူမရှိတာပေါ့ဒီအိမ်ကြီးငါပေးမင်းတော်တော့မတော်ဘူးမြစ်တာချွေရီလူကြီးကလုံတတ်ကြတယ်ကလေးလေးနဲ့အိမ်ကြီးရဲ့ဒီဒီုတ်တိုက်မြေကြီးမှာဒီဒီုတ်တိုက်နေမှာပေါ့တိုက်တိုက်မှာတိုက်တိုက်နှွေးပြီးရောဆိုပြီးတော့ချွတ်ပြီးတော့မှဂျပန်လိုမပြောတတ်တော့လက်ဟန်ချီရန်နဲ့ပြောတာ
မင်းနဲ့ချမ်းနေတယ်မလားတွေ့ကြည့်နေတယ်သုံးရက်လောက်ဒုက္ခရောက်နေတဲ့ကလေးထုံးနေပြီထူပြီးလဲဝမ်းမတာတော့ဘူးထူပြီးလဲဝမ်းမနေတော့ဘူးသားထုံးနေပြီဆိုသဘောပဲမစက်ကတော့မပြောဘူးပေါ့ဒီကကြည့်နေတာမင်းချမ်းနေတယ်အိုးအေးနေဦးပေးမယ်ပေါ့ယူမလည်းမပြောဘူးနော်မပြောဘူးဒီတိုင်းကြည့်နေတာခမသဘောခြုံပေးရင်ပေးမပေးရင်နေခမသဘောဆိုတော့သဘောခမသဘောခြုံခြုံမခြုံခြုံဆိုအဲ့ညလုံးနဲ့ကြည့်နေတာမနေနိုင်တော့ဦးစစ်သားအနာကပ်ပြီးတော့မှအဲ့ဒီကလေးပေါ်မှာသူ့ကိုအင်းကြီးခြုံပေးတာဦးပေးမယ်ပေါ့ဘာစက်ကမပြောဘူးရော့လန့်ချင်တယ်ရော့ဆိုခြုံပေးလိုက်တာဘွာဘာဖြစ်သွားလဲအင်းညာလန်ပြီးတော့မှအင်းကြီးအထက်မှာထည့်ထားတဲ့စစ်သားစာစစ်သားအတွက်ပေးထားတဲ့မုံတုတ်ဒီစာအိတ်ထက်နှစ်ဆလောက်ကြီးနဲ့ပတ်ကင်ဘူးကျသွားတယ်ဘယ်လောက်ဆိုပြီးတော့စစ်သားတွေစားဖို့ပေးထားတဲ့အာဟာရဘူးရှေ့တန်းမှာစစ်သားတွေစစ်တပ်ရင်တန်းလန်းနေအဲ့ကောင်ရှိရင်၃ရက်လောက်ခင်ဗျာအသက်မသေးနိုင်ဘူးပစ္စည်းအစုံပါလေအထက်မှာအကန့်နေနေပရက်စစ်လောင်းထားပြီးသား B အမဲပေါင်ကြောက်နေပါလေ C တကြားလုံးဘာအတွက်လဲဂလူးကိုစ်အတွက်ဒီအမဲသားဘာအတွက်လဲပရိုတိန်းအသားဓာတ်အတွက်မဲတို့อ่ะဒိန်ခဲတွေပါတယ်ဘာအတွက်လဲကယ်ဆီယမ်ထုံးဓာတ်အတွက်မဲတို့อ่ะအချင်းခဲဘာအတွက်လဲဗိုက်တာမင်စီအတွက်မဲချောကလက်ဝေဖာယုံနဲ့လုပ်တယ်ဘာအတွက်လဲကာဘိုဟိုက်ဒရိတ်အတွက်ဒါမျိုးတို့ကရေတံပူးလေးတွေတဲတဲလေးတွေကျွန်တော်တို့လေးမန်လေးညံပေါ်မှာဝေတဲ့ဟာလေးတွေ့တယ်မလားပမာပြီမှာဆွေးနွေးတော့အဲ့ဒါမျိုးဝေတာဒစီပဲရှိပါတယ်ဗျာပါလေအဲကံဘောစချစ်ချစ်ဆရာလေးလေးတွေခွက်လေးတွေနဲ့လေပါပြောတော့လည်းပြီးသွားဒါဒါမျိုးလေးတွေပေါ့ပါတယ်အကုန်ပါတယ်လူတယောက်၃ရက်လောက်နေလို့ရတဲ့အာဟာရစစ်သားတွေကိုဝေးတာသူကစစ်သားအိတ်ထက်ထက်ထားတာမေ့နေတာခုကြမှာပြုတ်ကြမှာဒရိယာသွားတာသူကဘိုက်ဝါနေတဲ့ကောင်ဟာငါဓာကြီးမေ့နေတာကြာပေါ့ပြုတ်ကြသွားတာကလေးလေးနဲ့ကံတော့ဆက်ပြီးဒီကလေးလေးကံဆက်လို့ရတာလေဟိုရှိကဂျပန်ကြီးဝင်နေတဲ့မုံလေသူရငါတောက်တက်တက်သူ present ပေးမယ်ဆိုပြီးမှဇက်ဆူ copy ခေါင်းကိုတန်းလိုက်ရိုက်တာကြည့်နေတဲ့မျက်လုံးသဘောကျလို့ချက်ချင်းမယူဘူးငိုရင်းနဲ့ကြည့်နေတာကဘာလောကပေါ်မှာလူတွေမှာမေတ္တာတရားတွေအကျဉ်းတရားတွေရှိတတ်သေးသလားဆိုတဲ့သဘောပဲ तू อ่ะ तू မထင်ခဲ့ဘူးလေကြည့်နေနောက်တစ်ခါမင်းတော့ပြရတယ်ယူလိုက်လေယူလိုက်ပေါ့ယူလေတဲ့မောလက်လေးနဲ့ပဲလက်နဲ့ယူယူပြီးတော့ကျွန်တော်ကစားနေထင်းနေတာဂျပန်နိုင်ငံသားတွေရဲ့စိတ်နေစိတ်ဓာတ်ချမ်းသာပုံကျွန်တော်ပြောနေတာအမိုက်စားတွေပဲနော်ငိုရင်းနဲ့ကြည့်တာဘာတွေပါလဲပေါ့ B chocolate sweet chochin whipper cheese တင်ငယ်တွေ B အသားကြောက်ကြီးကျင်းတန်းတန်းနဲ့ဖဏောင်လေးကြွလာတယ်နော်ရှေ့ကတန်းစီနေတဲ့တငယ်ချင်းတွေဖမ်းကြည့်တယ်ညလုံးကျွန်တော်အကြိုက်ဆုံးပဲဗစအလေးအဟာရလေးနဲ့လူကြီးလိုဖတ်ဖို့ပေါ့တော်လီအလေးအကျဲလေးနဲ့ကျင်းတန်းတန်းနဲ့ပါတွေ့သွားတယ်နော်ကလေးမျိုးညလုံးလေးကလေရှင်းလည်းမကြည့်တော့ဘူးနော်မြေကြီးကိုစိုက်ကြည့်တယ်လူကြီးနဲ့ငိုပြီကလေးခုနတည်းပုံငိုပြီနောက်တစ်ခါဖနောင်ပြန်ပြောသူတန်ငယ်ချင်းနဲ့အကုန်လုံးဘေးဒုက္ခအနေနဲ့ကြောက်တော့သူမြင်ပြီလေရှေ့ကိုထွက်ချလာတယ်ကြည့်လားမုန်းတော့ကန်ရင်တန်းလာနဲ့ဒါမျိုးရှေ့ထွက်ချလာတာလှုပ်တုပ်လှုပ်တုပ်နဲ့ကြီးလို့အမြန်ဖူးမသွားချင်သွားချင်နဲ့ငွေရင်တန်းလာနဲ့တအိမ်လုံးကျွန်တော်တို့ချုံးမချပြီးမိမ့်မှရေငိုပြီးကျွန်တော်တို့ရင်တော့မရဘူးသူတို့မခံနိုင်တော့ဘူးငိုပြီးကျွန်တော်ဘာဖြစ်လာလဲငိုစရာလားလို့တော်လာပြောမနေနဲ့ဆိုငိုပြီးကဲရှောက်တာများမချစ်မဆန်တော့တို့ကြီးအဲ့ဒါကိုကျွန်တော်မလုပ်တတ်ဘူးဗျာကျွန်တော်မလုပ်တတ်ဘူးကိုချီဦးညိုကြီးကကျွန်တော်ပြောတယ်နေရုပ်ရှင်နဲ့ဝင်ဖို့ကောင်းတယ်တဲ့ငါတို့ရိုက်မြဘုဒ္ဓဆံကမှနေပါတဲ့ဘယ်နေရာလဲလို့ဂလုံးဆော့တယ်မထာကြီးသိရင်တော့သိရင်တော့လားဟင်ကိုစင်ဝိုင်းပို့ဆိုးသေးတယ်ကိုစင်ဝိုင်းရုပ်ရှင်မင်းသားစင်ဝိုင်းကျွန်တော်ထဲ့မယ်လေမင်းမောက်ကဖေးလေအကိုလေအကိုကြီးကျွန်တော်ရုပ်ရှင်နဲ့ထဲ့ကျင်နေတယ်ကျွန်တော်တားခင်တယ်သူတို့နဲ့လေဘယ်နေရာလဲလို့ဟိုခွေးတွေဟောင်းတဲ့နေရာမထာငါကျွန်တော်ပြဆော်ခါရတဲ့ကောင်တွေကိုစင်ဝိုင်းလို့အခုကလေးလေးကျန်သွားပြီငိုရင်းနဲ့ရှေ့ရောက်တော့ဂျပန်ကြီးကကုန်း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 မုံဝေနေတဲ့ဂျမကြီးလူရိပ်မြင်တော့လှက်ကြည့်တာဘာလဲပေါ့ဘာလဲတဲ့မင်းဘာလဲပေါ့သူက
ma parlo di siete la levo. Vuoi? Niente, papà, papà. C'è un po' di più, poi io le. Messa vita mi di male. Vale. Papà, io. Tammo un po' di tante genio, ma con un po' di più. Tanti ho dei messaggi in lui. C'è un po' di più, no? Però io le. Lovi lo ya lo da jaban yin ya de ro te cha ma phaw khu tu nai ngan tha ka le le pya tu yin na ma so goun ya ba de ngu yin ne kou chong ne naw pyan la bi tu ni ya tu pyan yat do di dai sai mo ni de sit tha thong yaw that pyan shao la bi ma jaban nai ngan tha zaka pya de yaw ko hlan kho de tami lo me de ai ka le le ko me pe ตัวตนาหลุตู้เอ็งนี่แลไปได้มุ่งแลไปดาบาผิดโตอทุสุไปดากูตัวเดียวแท้ซ้าบ่ตะแตไปดากูบาลุไม่ใช่ตัวอัดดาเลยตาเบลุยยะกะลีเลเปลี่ยนเปล่าดางาก็ไม่ใช่เลยญี่ปุ่นอยู่เปลี่ยนเปล่าดาเสดตาก็ไม่เปลี่ยวอู้เอ้ยเสดตาอีเนี่ยเบยเสดตาอีนี่แหละตาไอ้อู้เนี่ยตาไม่ติดอูกะลีสวยหลุเปล่าดาบ่อู้เอ้ยเสดตาอีเนี่ยเลญญ์นี่เนี่ยเบยเสดตาอีนี่แหละ ตาวหมู่ไปได้อูยะเบยเบยละล่ะเลยงูไล่ตาตารู้ญี่ปุ่นနိုင်ငံဘာလို့ငရင်လောက်တာလဲအူငိုပြီစစ်သားပါญี่ปุ่นမပြည့်ကြပြီအူတာတို့ญี่ปุ่นနိုင်ငံဘာလို့ငရင်ကြီးလောက်တာလဲတာဖြစ်ဖြစ်နေနေပြောင်းနေပြီအူကြီးဆိုငိုပြီအဲ့စစ်သားကြီးကိုပြောလိုက်တယ်လေးသမားသွားတယ်အူအဲ့စစ်သားကြီးကိုပြောလိုက်တတ်တယ်ငယ်ချင်းနေ ไผ่ซันนี่ล่ะเนี่ยตรงเนี่ยชื่อนี่ลูกตาเดียวเทมะซาจินลูกตามมงนี่วีไปเลยลูกไอ้สิตาอีโอเปาะเปาะเลยอู้ตาตาตังเงินนี่ไผ่ซันนี่จ้ะลูกตาเดียวเทมะซาจินลูกลูกเปาะไล่เอ็งเลยลูกเปาะเลยเปาะโหสิตาต้องหยอดจนไม่ได้ตอกเข้าดิกะเลียตู้อสูระทีลูกโหกองเนี่ยยินแท้มานาพี่แล้วตอกเข้าดากะเลียสูระบ่ปูดิลาวเกเรกองเนี่ยแล้วเผ่าดีดิ เมียนเนี่ยร้องดุล่ะโจโจนี่สึกจ่อซะล่ะมีกระสุนตาดิที่กระเลวเลซ่าซะล่ะไม่อะเดบเนี่ยบาเลยไดอู้ตู่ไดอู้ตาดิอะเดบเนี่ยบาผิดมั้ยมิ้นโลกระเลดิอ่ะสั่งงาเลซ่าดิลูกจี้ดิถ่าไล่ซี้สันยังไม่มาดิถ่าไล่ยะมันนี่ก็ซี้ยังอะไตถ่าไล่ลูกจี้ดิล่ะติเตียชิโลตะลงมั้ยตะไดมั้ยน้อสิบูตะปูได้มั้ย ปัสสันนี่บาเลยไม่เวอูลูกจี้ได้ถ่าไล่มิ้นโกกะเลเลต้องนี่เราชื่อได้กองนี้มิ้นโนญี่ปุ่นနိုင်ငံမှာပတ်စံချမ်းသာတဲ့တစ်ထည့်နိုင်ငံခုကြည့်စမ်းကလေးလေးတွေရာစကိုယ့်ကိုပေးတဲ့မုံတော်မှာတတိုင်းပြည်လုံးဘေးဒုက္ခရောက်တဲ့အချိန်မှာငါတယောက်တည်းမစားဘူးဆိုပြီးတော့ကိုရှေ့သွားအပ်တာမင်းတို့ကလေးလေးတွေရဲ့စိတ်ကအစားအဲ့လိုမိုင်းဆက်တွေကိုကိုကြီးပြောတဲ့မိုင်းဆက်တွေမင်းတို့တိုင်းသူပြည်သားတွေ
lo. Eh lo da. Kwa ba do ne so da. Phwet sa la chan lo wa. Oh, chano chi de. Dai u du dai u da mya chano pyo me. Ba chan na da le a la ja lo. Sait pai sai ya de chan na da lo.